အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့ချွေမလေးရဲ့ပထမဦးဆုံးမိဘကြောင့်ဝင်တဲ့နေ့ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့စီစဉ်တင်ဆက်သူအန်နာပါမင်္ဂလာဆောင်ပြီးနောင်နေမနက်ခင်ရောက်သွားတဲ့အချိန်မှာတော့ကိုမလေးရဲ့တငယ်ချင်းဖြစ်သူပရာချီကတော့ကိုမလေးစီကိုဖုန်းဆက်ခဲ့ပါတယ်သူမကလွန်ခဲ့တဲ့တလားလောက်ကပဲလက်ထပ်ထားခဲ့တဲ့သူပေါ့ကဲငါ့ရဲ့တငယ်ချင်းလေးကိုမလေးဘယ်လိုလဲအရာအလုံးအဆင်ပြေရဲ့လားဒီနေ့ကတော့နေရခမအိမ်မှာပထမဦးဆုံးနေမဟုတ်လားနေအတွက်နေရခမအိမ်ကသူတွေအကုန်လုံးကအကောင်းမှုဆောင်ပြင်ဆင်ထားပေးကြတယ်မဟုတ်လားနေဒီနေ့ပထမဦးဆုံးမိဖို့ကြောင့်ကိုလည်းဝင်ရောက်အောင်မှာဆိုတော့နေအတွက်သူတို့ဘာတွေများပြင်ဆင်ထားပေးလဲပြောစမ်းမအောင်သူတို့အလုံးကတော့နေအတွက်အကောင်းဆုံးပြင်ဆင်ထားပေးကြလိမ့်မယ်လို့ငါတော့ထင်ပါတယ်မသိရောပါဘူးတကယ်ချင်းငါအခုနလည်းပဲရေတောက်ချင်တယ်ဆိုပြီးတော့အပြင်ဝင်ထွက်ပြီးတော့မိဖို့ခန်းထဲမှာရေသွားတောက်ခဲ့သေးတယ်။အခုချိန်ထိတော့တို့အထူးတလဲပြင်ဆင်ထားပေးရဘာတစ်ခုမှမရှိဘူး။မိဖို့ခန်းကလည်းတာမန်ပါပဲ။ကြည်ရတာဒီမှာနေကြရမိသားစုဝင်တွေကဒီလိုရိုးရဒလိထုံတဲ့ဆလာတွေကိုမလောက်ကြဘူးနဲ့ကြွတယ်။မိဖို့ခန်းကိုတေချာပြင်ဆင်ပေးရမျိုးလေ။အဲ့ဒါကြောင့်တို့ကလည်းအခုချိန်ထိဒီပုံစံအတိုင်းလေးပဲထားထားတာပေါ့။ဟဲဟုတ်လား။နေရခမအိမ်မှာဘာတခုမှမပြင်ဆင်ထားပေးဘူးလားဒါတော့အတော်လေးကိုထူးဆန်းတဲ့ကိစ္စပဲအခုဆိုရှယ်မီဒီယာမှာဘလောက်တောင်မှနာမည်ကြီးနေလေဒီကိစ္စတွေလောက်ကြသူတို့မသိစရာအကြောင်းတော့လည်းမရှိပါဘူးချွေးမအစ်အိမ်ကိုရောက်လာလို့ရှင်တော့ရခမအိမ်ကသူတွေအကုန်လုံးကအကောင်းဆုံးပြင်ဆင်ထားပေးကြတာပဲလေမိဖို့ခန်းကိုလည်းလုံးဝအစ်အတိုင်းပြင်ဆင်ပြီးတော့ခြေတထားပေးကြတာဒါမှလည်းငါတို့တွေဗီဒီယိုရလို့ရမှာငါလက်ထပ်ပြီးတော့ဒီအိမ်ကိုပထမဦးဆုံးရောက်လာတဲ့အချိန်တုန်းကဆိုရင်လေငါအိမ်ကသူတွေကအရန်ကိုခခန်းနာနာနဲ့ငါ့ကိုကြိုးစိုးပေးခဲ့ကြတာပထမဦးဆုံးမိဖို့ကြောင့်ဝင်တဲ့နေ့မှာဆိုလို့ရှင်လဲငါတို့အသေးချာလေးပြင်ဆင်ထားပေးခဲ့ကြတယ်။ငါတော်လေးကိုပြောသေးရမဟုတ်ဘူးလား။နေမယုံဘူးဆိုလို့ရှင်တော့ငါအခုပဲငါရဲ့ဗီဒီယိုကိုပို့ပေးလိုက်မယ်တတိလိုက်။ဘလောက်တောင်မှလှပပြီးပြောစရာကောင်းလိုက်တယ်လဲဆိုတာသိရလား။ငါရောက်ခမကလည်းငါ့ကိုအသေးချာလေးကြိုးစိုးပေးခဲ့တာပြောစရာအတော်လေးကိုကောင်းခဲ့တယ်။ပြီးတော့ငါ့ရဲ့ရောင်မလေးတွေကလည်းငါထမင်းဟင်းချက်ပြုတ်နေတဲ့ဗီဒီယိုတွေအကုန်လုံးကိုတေးချာရိုက်ကူးပေးခဲ့ကြသေးတယ်။ကဲကဲကဲငါအခုပဲဗီဒီယိုပို့ထားလိုက်မယ်တိလား။ပြီးတော့ဒါပဲနော်ငါဖုန်းချလိုက်တော့မယ်ဒီနေ့ငါယောက်ျားနဲ့အတူတူငါအပြင်ကိုသွားလဲစရာရှိသေးလို့ဒီလိုနဲ့ပရာချီကလည်းပြောစရာရှိတဲ့စကားတွေအားလုံးကိုပြောပြီးသွားတဲ့အခါမှာဖုန်းချလိုက်ပါတယ်ကိုမလ်ကတော့သူတငယ်ချင်းပြောတဲ့စကားတွေကိုနားထောင်ပြီးအကြော်လေးကိုစိတ်ပြတ်သွားခဲ့ပါတယ်ဒီအချိန်မှာပဲသူယောက်ျားကလည်းအခန်းထဲဝင်လာပြီးတော့ပြောလိုက်ပါတယ်ဘာဖြစ်တာလဲကိုမလ်ရဲ့နေဘယ်သူနဲ့ဖုန်းပြောနေရလဲဖုန်းပြောပြီးတာနဲ့ချက်ချင်းပဲမျက်နှာကပြတ်သွားတယ်ဘာတွေပြောနေရမှလို့လဲဝမ်းရှိဒီနေ့ကငါပထမဦးဆုံးမိဖို့ကြောင့်ဝင်ရမယ့်နေ့မဟုတ်ဘူးလား။ဒါပေမဲ့ဘာတခုမှလည်းမပြင်ဆင်ထားဘူးနော်။ဘယ်သူမှလည်းဘာမှလည်းမပြောကြဘူး။အော်အမေကအခုမှရေချိုးနေရဖြစ်ပါလိမ့်မယ်။ပြီးတော့ကပီသားကလည်းအခုချိန်ထိအိယာကနေမနှိုးသေးဘူးနဲ့ကြူတယ်။အားလုံးကလည်းမင်္ဂလာအဆောင်တော်ပြင်ဆင်ရတာနဲ့လောက်ရကောင်ရတာနဲ့အတော်လေးကိုပြမန်းနေကြတာလी။အဲ့ဒါကြောင့်အခုချိန်ထိမိသားစုဝင်တွေတယောက်မှမိဖို့ကြောင့်လည်းကိုမဝင်ရသေးဘူးနဲ့ကြူတယ်။တကယ်လို့နေလဖေးကြီးပါတောက်ချင်တယ်ဆိုလို့ရှိရင်ခဏလေးပဲဆောင်ငါအခုချက်ချင်းပဲသွားပြောပြီးတော့ပို့ခိုင်းလိုက်မယ်ဒီအချိန်မှာပဲကိုမလ်ရဲ့ရခမအဖြစ်သူရောက်လာပြီးတော့ပြောလိုက်ပါတယ်ကဲချွေးမလေးကိုမလ်ဒီနေ့ကနေပထမဦးဆုံးမိဖို့ကြောင့်ဝင်ရမယ်နေနော်ဒီတော့ပြင်ဆင်စရာရှိတာအားလုံးပြင်ဆင်ပြီးဆိုရင်တော့အခန်းထဲကနေအပြင်ထွက်လာခဲ့ရောဒီနေ့ပထမဦးဆုံးမိဖို့ကြောင့်ဝင်တဲ့ရက်အဖြစ်ဟလဝါလဲထိုးရအောင်မယ်မလားအပြင်မှာဆွေမျိုးအတိုင်းဝိုင်းကသူတွေအကုန်လုံးကလည်းရောက်နေကြပြီဟုတ်ကဲ့ဟုတ်ကဲ့ပါအမေကောင်းပါပြီကဲကြည့်ပါအောင်ကိုမလေးရဲ့အားလုံးကမင်းမိဖို့ကြောင့်ဝင်ရမယ်အချိန်ကိုစောင့်မျှော်နေကြပြီကိုမလကတော့အတော်လေးကိုစိတ်ညစ်နေခဲ့ပါတယ်ဒါကြောင့်သူကဘယ်သူကောင်မှဘာစကားတခွန်းမှပြောမနေတော့ပါဘူးသူမစိတ်ထဲကနေလည်းသိနေခဲ့ပါတယ်အခုချိန်ထိမိဖို့ခန်းထဲမှာဘာတခုမှလည်းသူမအတွက်မပြင်ဆင်ပေးရသေးပါဘူးဒီပုံစံအတိုင်းပဲမပြင်ဆင်ရသေးတဲ့မိဖို့ခန်းထဲဝင်သွားပြီးတော့သူမကတော့ထမင်းဟင်းတွေကိုချက်ပြုတ်ရတော့မှာပါဒါကကရောသမီးအစ်စ်ကိုကြုံဆိုတဲ့ပုံစံလားဆိုပြီးတော့လေသူမစိတ်ထဲကနေမိကုန်းတွေထုံနေခဲ့မိပါရယ်သူမကပြင်ဆင်ပြီးနောက်မှာတော့အေဂန်နဲ့ကိုရောက်လာခဲ့ပါရယ်ပြီးရနဲ့အဲ့တဲ့တွေအကုန်လုံးကိုသူမနှုတ်ဆက်လိုက်ပါရယ်ရောင်မကြီးမိဖို့ခန်းထဲမှာပြင်ဆင်စရာရှိရတဲ့အကုန်လုံးကိုကျွန်မပြင်ဆင်ထားပေးပါရယ်ဒီမှာအဲ့တဲ့တွေအကုန်လုံးကလည်းရောက်နေတာဆိုတော့အားလုံးကိုတစ်ချမ်းနှုတ်ဆက်လိုက်နော်ပြီးသွားပြီဆိုလို့ရှင်တော့မိဖို့ခန်းထဲကိုဝင်လာခဲ့လိုက်ပါအေးပါကောင်းပါပြီငါလာခဲ့လိုက်မယ်လေကဲဘလို့လဲချွေးမလေးအခုဆိုရင်တော့နေရခမအိမ်ကိုရောက်လာတာကလည်းတရက်တောင်ရှိနေပြီဒီမှာနေရထိုင်ရတာအဆင်ပြေသွားပြီလားဘာပဲဖြစ်ဖြစ်ပါဒီနေရာမှာကတော့နေရတာအဆင်ပြေမယ်လို့ငါကတော့ထင်နေဘာတခုမှလိုအပ်ချက်လည်းမရှိဘူးလေအရာအားလုံးကအဆင်ပြေနေရပဲဟုတ်တယ်မလားကဲမိဖို့ကနေမှလည်းအရာအားလုံးကိုတေချာပြင်ဆင်ထားပေးတာဆိုတော့မုတ်တွေဘာတွေကိုတိတ်တိတ်ချာချာလုပ်လို့ရပါတယ်
อาลงก็เลยเนี่ยก็วางอากุญแจไปจ้าเลยไหมเฮ้ยเจ้าเฮ้ยเจ้าไม่เอาเปล่าหรอกแม่เนี่ยดูมาสู้อาลงก็งอเรียช่วยมาเลยก็อากุญแจไปจ้าเลยไหมจานเนี่ยฟังเสียวพาลงนี่เลยตัวเอี้ยกันเนี่ยโนบีละตัวเลยขอไล่เลยตัวเลยอากุญแจไปข้างยามะจ้าก็รอเลยน้องนี่เป็นยามาบีจ้ารอพี่ช่วยเสียก้าวเนี่ยเชิญเวกุมยาวยามะเชิญข้ามหัวฟูละจ้ามาเลยช่วยมาเลยก็ตัวก็ตัวเทียนก็มีตาส่วนแต่ยาวลูกข้างซ้ายมาบ่ แต่สุดท้ายเจ้ารู้เลยว่ากำลังการจะมาเป็นนักสื่อสารในไล่จับบ้านอ๋อจะมาอย่างมาคู่เบมีบุกันเนี่ยก็ขอตัวไล่เมย์ไปด้วยเนาะฮัลโหลทวีดีโอจะจูบยันชั่วลาเขี้ยบ้าเมย์กูมาลก้ามีบุกันเนี่ยก็ตัวบุจวัดเชลันพิเศษไล่เตะเชียงมาเบตุยามาลีก้าตัวก็แนวการในจ้าเขี้ยบารีชาวมาอีเบอตัวเนี่ยเลยอันนี้ประมาณมีบุกันสี่ยามมาเข้าจ้าจะมาเราเองก็มีบุจังก้าปัตมาอัตมาสี่ยาลีเอาชามาสี่ยากามีบุกันมาเข้าบุถ้าก็ที่ป้องสันอาจารย์ชั่
kan, teh laut habi dah ba. Di awal mah sih deh, mibo jang suraga, ho yang orang tong kehirali, orang kami mibo jang aha. Pertama-tama mibo jang teh sih deh. Ngaruh gosen ngah sabi awal mah sih deh mibo jang goro. Kurang bongsan be cha lai jom eh, jadi sih bari le teh lo yara bo. Cuma teh le enggau yau lara sura, tu go jo sura bongsan kah le teh pi nete ne. Dah jang mibo jang teh ne weng ngah cuma le go jo sura lai jora. Kela cuma le ye dah sura sih no tua jara bo. Ngaruh ye mibo jang teh go ne ye la ne be pun be jam eh. Cuma ada lagi, mibo jang ada ko pun beli me. Kau malu kalau jauh lagi biar cuma dua gaya barai, tu malu orang kau mungkin orang cari gaya sahaja cukup cuma dua kilo ba. Cepat kena cari, tapi tu malu dua lagi an ada ni gaya barai. Tu kau mungkin kau tu lagi tu jauh lau jauh macam sape gaya jale sura kau cuci ni ne ba. Kau malu kalau pertama dah kau jauh dua gaya cuci malu, mibo gaya cuci ni kau tu malu cuci dua gaya cuci ma, kau biar ma an ada dua kilo ba dia. Mibo gaya cukup orang kau terlap ba, jangan cuci dua cah gaya barai. ปั้นทุกอย่างจีเนียเป็นเส้นทับีมีโบกันเลยก็ยังกูลาปาตายเนี่ยเขียนไว้จารีอาลงกูจะมีเงียร์เรื่องใช่ไหมกูมาลกาเลยจะเอาเชื่อลงลมยังยังจะมีตัวเขียนไว้ชาวมาอีกขนาดเลยเนาะทำไมเห็นชัดเดียวจะมาที่มาเอียนส่งวิดีโอยังทับีไหมที่พี่เจมส์เล่าปะวิดีโอยังมีตัวบีสโลชันอ่ะส่งเชื่อมีเดียโบมาเลยที่วิดีโอกูจะยังเอาไหมที่ล้อเนี่ยกูมาเลยยังมาเลยกาเลยตัวจ้าก้ามมันส่งวิดีโอกูใช้กูไปเขียนไว้ จะซีเรียกเอาลงก็จะคู่เจนซีแต่ที่ชาติตายยังเลยจะไปทักเขาไปช่วยมาเลยยังไม่ก็เอเอสเซลล์เราเข้าไปละป้ามาเลยยังจะส่งยังไม่แน่เนาะที่มาชีเรียสเซมป์มาช่วยจิมเขาจุยแต่ที่เขาจุยชงชอบแต่จะอาลงก็แต่ที่ชาติเป็นเซมิโอชาไปทารีเชื่อเลยโอเรก้าเนี่ยวิวชูไลเนาะจารุมาจะคู่คู่เลยเอเตเรสโลชันงารุคอลัยงารุที่มาเวชินเนี่ยไม่จ้าละมาเขาจะไม่เย่พาจะคู่มาไม่รู้เอเจ้าบ้าบุ จะมาเอาอาลงกับเราจะมาอันนี้จะชิมให้จ่ายไปแก่จ่ายปีเราจะมาให้พัฒนาอุตสาหกรรมวิโภคจังหวัยยามเมืองนี้ก็เลยเตะชาเลจูโจวิโยเราไปแก่จ่ายแต่เราจะมาโจวจะเปลี่ยนเป็นแก่จ้ามาเราพาริมยาชาวิโยเราให้เอามาเลยจะมาเราพาจะคุมมาชาวิโยเราเอามาเลยลุ่มเชี่ยมาบุอเมย์เย่จะซีเรียกของเราก็เลยเตะชาเลจีมาทัชาราสโรเจสุมยาจีเจมารีปีเราง่ายยังก็เชียร์ยังมาเลยเนี่ยเรื่องงานเจสุมยาจีเจมารีที่เรามาเราก็มาเลยอาลงซาตาโพจ้าฮัลโหลว่าโก ตัวไม่มีโบกันแต่เรียมาเตะชาเปลี่ยนเส้นชาเปลี่ยวเขียวไปที่นี่มาเราเอเดอร์เรียกลุงกูตัวมาเล่าทารีฮัลโหลว่ากูช่วยมวยเขียวไปที่มาเราจะอาลงไปสีตัวเกเรข้ามาเราคุมาลกาเลตัวมาเอ๋พัฒนาอุตสาหกรรมโบกันเว็บชาเปลี่ยวทารีวิดีโอกูตัวมาตั้งเงี้ยจริงกูโปเปไลไปที่ปราชิกาเลคุมาโจเอ็มาตัวกูโจโซเปลเล่าไปเรียบงสังกูช่วยอะไรใช่มาเราอาจจะเอาเลี้ยงกูอันอาเต็นตัวเขียวไปที่นี่มาเราตั้งเงี้ยจริงอาจจะคงพิวสกาโกเลเปลี่ยว
ပဲမခမမဆုံးဖြတ်တင်ပါဘူးတခါတလေကြာရင်ဘဝကြီးကနေမထင်မှတ်ထားတဲ့ပျော်ရွှင်မှုတွေကမထင်မှတ်ထားတဲ့နေရာကနေရောက်လာကြပါရဲ့အချိန်ခဏလေးစောင့်ဆိုင်းလိုက်ပါအောင်ပျော်ရွှင်မှုတွေဆိုတာကကျင်းသေးပေါ်ရောက်ရှိလာမှာပါရရှိလာတဲ့ပျော်ရွှင်မှုတွေကထင်ထားတာထက်အများကြီးကိုပိုနေတတ်ပါသေးတယ်ကိုမလေးအမေကတော့ခဏခဏဖုန်းခေါ်ပြီးတော့ဘယ်ချိန်အင်ကိုပြန်လာမှလဲဆိုပြီးသမီးဖြစ်သူကိုမင်းနေခဲ့ပါတယ်။ဟုတ်ကဲ့ပါအမေရဲ့နောက်ထပ်နှစ်ရက်လောက်ဆိုလို့ရှင်တော့သမီးထွက်လာခဲ့ပါမယ်။ရောက်ဖို့အတွက်ဆိုရင်တော့နောက်ထပ်နှစ်နာရီလောက်ကြာအောင်ပါပေါ့။လန်ခီကအတော်လေးကိုကားရီပိတ်တယ်လေ။ဒါဆိုလို့ရှင်လည်းမြေအောင်ရထားစီးပြီးတော့အမြန်ဆုံးလာခဲ့လိုက်ပါလား။ဩအမေကလည်းအိတ်တွေလည်းပါသေးတယ်မြေအောင်ရထားနဲ့မလာဘူး။တခါတည်းတက္ကစီငှားပြီးတော့လာခဲ့လိုက်မယ်။မမအရန်ကြီးလဲစိုးရင်ပူပန်မနေပါနဲ့အမေရဲ့တမီးအချိန်မီရောက်လာမှာပါ
เออเออเออเฮาบีโกมาลีเอเมียนซ้องลาเกไลเนาะอเมทมิ้นเฮนตะคาเรฉับเปี่ยวท้าเมโกมาลกะรอบ่ามาฉับบ่เปียวเกมาเบตุยเออเมกะรอฟงฉะตวาเกบาบีโกมาลกะรอตุยเอมีบ้าเอ็งโกเปียนโบอะจั่วเปียนเซนเซียชีดาอาลองโกเตชาเปียนเซนเนเกบารีรินโกเนดิชารอเนี่ยอสลองกะรอนวยาดีจองเปยยะเชจีโกยาชีทาเกบารีအရာကြောင့်ပဲကိုမလကတော့ရက်အနေငယ်လောက်သူရမိဘအိမ်မအေးစေအနာယူရင်သွားလဲပတ်မယ်ဆိုပြီးစဉ်းစားထားခဲ့တာပါငါတော့အလောက်ကိစ္စနဲ့အပြင်သွားစရာမရှိဘူးဆိုရင်တော့မင်းကိုမင်းရမိဘအိမ်ကိုကျင်းသေးပေါ့ပြန်ဖို့ပေးပါရယ်ဒါပေမဲ့အခုအရန်ကိုအရေးကြီးတဲ့အစီအဝေးတစ်ခုတက်စရာရှိနေလို့လေဒါပေမဲ့လည်းမင်းအေးစေစေသွားပါပြီးသွားရင်တော့ငါမင်းကိုလာတွေ့ပါဦးမယ်မင်းအခုလောလောဆယ်တော့အမေရဲ့အိမ်မှာပဲခဏလေးသွားနေနေလိုက်ပြီးရင်တော့ငါတို့အတူတူရှောက်လဲကြမယ်လေနော်ကိုမလကလည်းရန်ကိုပြောရွှင်နေခဲ့ပါတယ်သူကရပောင်များစွာကြောင့်သူရဲ့မိဘအိမ်ကိုပြန်သွားလည်နေခဲ့ရတာပါအိမ်မှာရှိတဲ့အလောက်တွေကလည်းအရန်ကိုများလုံးပြီးခလေးတွေကလည်းအကြောင်းကိစ္စတွေကလည်းအရန်ကိုအလောက်လျှောက်လုံးတဲ့အတွက်ကိုမလကတော့မိဘအိမ်ကိုမပြန်ဖြစ်တာကြာနေခဲ့ပါပြီအခုခလေးတွေကလည်းကြောင်းပိတ်တဲ့အတွက်ကြောင့်မို့လို့ကိုမလကတော့မိဘအိမ်မှာအေးအေးဆေးဆေးပြန်နေခွင့်ရသွားခဲ့ပါတယ်သူမှမိဘအိမ်ကိုပြန်ရောက်လာခဲ့တဲ့အချိန်မှာတော့သူရဲ့ရောင်မဖြစ်သူဆုနေတာအိမ်မှာမရှိပါဘူးအဖွားရေတာတရက်တီဖြော်ရေတောက်ချင်တယ်တရက်တီမရှိအရန်ကိုတောက်ချင်တယ်အဖွားရေတမီရောပဲတရက်တီစားချင်တယ်ဟုတ်ပါပြီခလေးတို့ရဲ့ခဏလေးနေအောင်နော်အဖွားအခုချစ်ချင်ပဲအဖွားရဲ့မိလေးတွေအကြားတရက်တီရောတရက်တီမရှိကောယူလာခဲ့ပေးမယ်ဂျာနဲ့အမေရေရောင်မကသူ့ရဲ့အမေအိမ်ကိုပြန်သွားတာမဟုတ်လားဘယ်တော့လောက်ပြန်လာမှာလဲသူအခုလောက်ဆိုရင်တော့လာနေတော့ပါပြီငါလည်းသူ့ကိုပြောပြထားတယ်လေဒီနေ့နေရောက်လာမယ်ဆိုတဲ့အကြောင်းတွေကိုကိုမလေးရဲ့စကားတော့မဆုံးသေးပါဘူးသူရဲ့ရောင်မဖြစ်တော့ကတော့ခလေးနှစ်ယောက်စလုံးကိုခေါ်ပြီးတော့အိမ်ကိုပြန်ရောက်လာခဲ့ပါတယ်။ကဲအမေရဲ့သမီးကလည်းရောက်နေပြီဆိုတော့ရေခဲတက်တာတွေမှာရှိတဲ့တရက်သေးတွေအကုန်လုံးအမေရဲ့သမီးကိုပဲခွဲကျွေးလိုက်ပြီလား။ဒါမှမဟုတ်ကျမတို့အတွက်ရောထားထားသေးရဲ့လား။ကဲဘလို့လဲကိုမလေးရဲ့ဟုတ်ကဲ့ဟုတ်ကဲ့ရောင်မရေကျမအဆင်ပြေပါတယ်။ခလေးတွေကရောက်လာတာနဲ့တရက်သေးကိုကြောင်းနေကြတယ်လေ။အေးပေါ့အခုကတရက်သေးရသည်ပဲလေခလေးတွေကလည်းတရက်သေးကြိုက်ကြတာဆိုတော့တောင်းကြမှာပဲ။ဒီမှာအမေကလည်းအင်အားနေပြီးတော့ငါကြွားတရက်သေးတွေအများကြီးထည့်ပေးလိုက်တယ်လေအခုပဲကြည်လေငါအမေအိမ်နဲ့ငါအိမ်နဲ့ကတိတ်ပြီးတော့ဝေးတာမဟုတ်ဘူးတလန်းလေးပဲချတာဒါတော့မှငါ့ရဲ့မိဘအိမ်ကသူတွေကငါအကြွားဆိုပြီးတော့ပစ္စည်းတွေကိုအများရန်ပို့ပေးနေတယ်ငါလည်းအိမ်ကိုပြန်ပြီးဆိုလို့ရှင်တော့တခုမဟုတ်တခုအများရန်ပြန်ယူသွားတယ်လေဒီအတိုင်းလက်ပလကြီးနဲ့သွားလို့ကောင်းမမကောင်းတာမိဘအိမ်ဆိုပေမဲ့လေဆွနေနာရေငါ့ရဲ့သမီးလေးကိုမလကလည်းတရက်သေးတွေယူလာခဲ့ပါတယ်ပြီးတော့တခြားမုတ်တွေလည်းသူယူလာခဲ့သေးတယ်ငါရေခဲတတတွေမှာထည့်ထားပွားပြီကောင်းတယ်ကောင်းတယ်အရန်ကိုကောင်းတယ်ဘလို့မဆိုငါ့ရောက်မလေးကဒီမှာရက်အနေငယ်တော့နေအောင်မဆိုတော့ခလေးတွေကလည်းတခုမဟုတ်တခုအများရန်စားကျင်တယ်ဆိုပြီးတောင်းနေကြမှာလေကဲဒါဆိုလို့ရှိရင်တော့ဒီတရက်တီတွေကိုငါရေခဲတတတွေမှာသွားထည့်လာခင်မယ်ဇူနေနာကတော့မိဖို့ခံတဲ့ကိုဝင်သွားခင်မယ်ကိုမလကတော့အခုချိန်မှာဒေါသတွေအရန်ကိုချွန်နေခဲ့ပါပြီတွေ့လားအမေအဲ့ဒါကအကြောင်းပြချက်ပဲကျွန်မဒီကိုလုံဝမလာခြင်းနဲ့အကြောင်းပြချက်ကဘာလဲဆိုတာကိုအမေတွေ့ပြီမလားမိဘအိမ်ကိုပြန်မလာချင်ပါဘူးဆိုနေမှာအခုကျမလာရတယ်ဒီလိုစကားတွေပြောခံရဖို့ကြော်လားသူကတော့မပြောနေသေးတယ်အပြင်ဘဲရှောက်လဲကြမယ်ဆိုပြီးတော့ကျမကိုယ်တိုင်ကပဲသူ့ကိုပြောလာခဲ့တာကျမမိဘအိမ်ကိုလည်းပြန်ချင်တယ်ဆိုပြီးတော့လေအခုကျမဒီကိုလာတာမှားသွားပြီနဲ့တူတယ်ရောင်မကဒီပုံစံအတိုင်းပဲကျမကိုဆက်ပြီးတော့ဆက်ဆံနေရုံပဲဆိုရင်တော့ကျမဒီအိမ်ကိုဘယ်တော့မှမလာတော့ဘူးအော်ကိုမလေးရဲ့စုနေနာပြောတဲ့စကားတွေကိုအလောက်ထိလည်းစိတ်ထဲကိုထည့်ထားမနေပါနဲ့သူကဒီလိုပဲလေသူကဘယ်စကားကိုပဲအချိန်မှပြောတင်လဲဆိုတာကိုမသိလို့ပါပြီးတော့ဒီအိမ်ကငါ့ရဲ့အိမ်တော့နင်းအမေရဲ့အိမ်ငါအခုအသက်ရှင်နေတဲ့အချိန်မှနင်းရဲ့မိဘအိမ်ကိုနင်းအေးအေးဆေးဆေးလာလို့ရတယ်အခုပျော်ပျော်ရွှင်ရွှင်ပဲနေစမ်းပါနင်းဖေသာအခုချိန်အသက်ရှင်နေအောင်မယ်ဆိုရင်တော့သူ့ရဲ့သမီးလေးအိမ်ကိုပြန်လာတယ်ဆိုပြီးအရန်ကိုဝမ်းသာနေမှာကိုမလကြီးနေခဲ့တဲ့အချိန်မှပဲသူ့ရဲ့အမေကတော့ဝမ်းနေပြီးတော့မျက်ရည်တွေကျနေခဲ့ပါပြီဒါကြောင့်ကိုမလကတော့အဲ့ဒီအချိန်မှဘာမှပြောမနေတော့ဘဲနဲ့ပါးစပ်ပိတ်ပြီးငြိမ်းလေးပဲနေနေခဲ့ရပါတော့တယ်ဒီနောက်မှာတော့သူကစကားကိုလည်းပြောင်းပြီးပြောခဲ့ပါတယ်။ဒါဆိုလို့ရှိရင်အမေအကို့ကိုဖုန်းခေါ်ပြီးတော့ကျမအကြွတ်မဟုတ်လေပါလေနည်းနည်းဝယ်လာခဲ့ဖို့အကြွတ်ပြောလိုက်ပါ။ကျမမဟုတ်ချို့အရန်ကိုစားချင်နေလို့ဒီအချိန်အတွင်းမှာပဲကိုမလေးရဲ့အကိုကလည်းအိမ်ကိုပြန်ရောက်လာခဲ့ပါတယ်။ကဲငါအိမ်ပြန်လာရင်ငါ့ရဲ့ညီမလေးအိမ်ကိုရောက်နေမယ်ဆိုတာကိုသိပါတယ်။ဒါကြောင့်အလောက်ကနေအိမ်ကိုပြန်လာနေရဲ့လမ်းမှာပဲနေအရန်ကိုကြိုက်တဲ့မဟုတ်ချို့တွေကိုငါဝယ်လာခဲ့တယ်။ရော့ဒီမှာနေအရန်ကိုကြိုက်တဲ့မဟုတ်ချို့လေးကဲအကိုရေအလောက်ကနေပြန်လာပြီလားဘလို့လဲအဆင်ပြေရဲ့လားကျေးဇူးတင်ရမှာပေါ့ငါ့ကိုကငါအိမ်ကိုပြန်လာမယ်ဆိုတာကိုသတိရသေးရဲ့ဆိုတော့လေအေးဟုတ်တယ်အမေကမနှက်ခရေကဒီအကြောင်းကိုပဲပြောနေတာနင်းဒီနေ့အိမ်ကိုလာမယ်ဆိုပြီးတော့လေဒါနဲ့ခဲဟွာရောဘလို့လဲအဆင်ပြေရဲ့လားအရာအလုံးအဆင်ပြေကြတယ်မဟုတ်လားဟုတ်ကဲ့ပါအကိုရေအဆင်ပြေပါတယ်အားလုံးအဆင်ပြေ
Cuma sih orang coba wake kain ni, coba balak ni lah. Ima coba kong dua bi. Ah, mai dua ni gua. Ngapi ala ni ni, wala mai sobi lor senja hara mai dua ni. Siapa ni? Lepas kaisa, ye je ye kaisa solusi nama ni ada mai. Siapa mah aja mau wala kebogo ramai mai bukan? Biro coba malai dia suraga le. Cuma aja cuma malai jam hau babu. Kalau ni gua coba ni lau tarip pelada gua jadi, arah bela jual lo. Mau jaya ya wari yang mai. Kalau ni gua coba ni pelada jual si amlo babu. Ima cepat utarai sahaja dua kali, jadi kangkang sahaja bari. Ima cemerlang pengen le cepat utarai mahal pula roti rata biru cepat siam lo babu. Mahal jah, di luar bayar hupam le. Ni mana dia orang enggol ale cima, ngaga cemerlang kangkang macam cepat jual lo, biar makan ni babu. Kek tua tua, aku berdua biru coba tawai lagi. Iba ngaku berdua biru bami. Di sekolah kangkang biru le ya edane. Balas sekolah di luar jamah lepa biru biru ni ada le. Cepat bayar Ravi gal le coba kowe bo ajar coba kua tua ke bari. Sunai naga ro, pemain soina kang bari. Komalga, emang ibu tu yang lawi soina tu ye pemain ka, jam yang gua piang le tua ke barori. Ara jambai komalga ro, miba ingomla jenawa. Tu ye amine aku ni yang selongga tu ko siang korai dua jam dah tu ka ingomla lelawa. Amine aku ni yang selongga, jema yang korai lo dah jema lalelano. Jema yang mada solosi no, komalga mahup tu lomyo, jema le tu si pedo mada mama mahupu. Komalga ro di mana ya, ane ni le masih mba babu, tu ye yang maga le tu ko tu paham cabuli. Jemaro, alonga, atau tu lembu atau kau tak cukup gua tua kejawari. Pepe, tapi lo kengi sajane. Hau je pepe, tali sajane. Aku mahau debu keliru ye. Kenapa mahau tua sajara bo? Ayezong, kenapa lau siapa cija umeli gua? Jika kau tak ada jauh lembu piang le tua reno, ayezong kau solusian teteli. Aku jauh lembu cija bi. Hau je, aku di tap bo biar mahau teruk atas ceh umali. Ule ye mau sajane. Hau je ule, tapi lo abek sih ke mau sajane. Kau aku wajib mahau, aku berwajib me. Lasu nena ye tua jame. Dilone, Ravi gal le alam sahaja buat jual si gemuk gue pelai bari. Dilone, alam gal le si gemuk sani keja bari. Kek keliru ye tua jara bo, tontam ya gue tua jame. Biarno, arima be kengi saja me. Ravi gal alam gue kengi sah buat jual sain gue kau tua kebe me. Dini sain payi cara gue jual gaya bari. Aku ye kengi sain gal dini payi cara la. How bari dini kengi sain payi je. Kek keliru ye kengi gal solo mian rabu dini kengi sain gal payi cara. Kau tak gue nene lau siapa bi tua ino engko biar jara bo. Tiada mana Ravi gal le alam go engko piang kelak kelai parori. Engko yau jane, sune naga jodoh rejan cobi ikhane go wen doa lai parori. Engko yau jane tu siang pihak parori. Sune naga, tapi mesti bene mian kahne siang pihak ni biami. Cuma siang tu mian tetap siang pihak ni elu tiennol lah. Aku lama jauh siang pihak ni yare suraga siang ni mana tu ya keliru jang pihak ni yara. Siang keliru ga, kahin tu saja ya awal lo biar aje maro. Siang ni ni mak him sai kebu. Siang ni mak keliru ga. Shige mao saaji nae piroa nae cha chien wae jwe gere. Shenye maa koraan ka le jamaaru akku lumyo bae shiam chie seje nae aali. Tu diko yao laa bi iso loo shenoa jamaaru amye nae akku lumyo shiam chie nae jaa yaa jaa jibe. Dobi su nae nae bhalo pshie nae aali nae piyo nae zakaare ko loo gomal jaa toa loo bi. Di zakaare a loo jaa waan tu bhaare sinsa nae mle sura go me tiyo tiye la. Gomal ka diye nga tami piro ngai nye maa bae. Meye enka ture ka mingo di paunsan sa san cha me iso loo shenyo meyantua sim jiba mla. Nenek lau le kau jenis apa dia tahasan ba? Main di dek pion esgari ka jauh le umi hatu aje bi. Aman juga malay kau malikah rotu pion esgari kau lom kau jatu aje bari. Kena ni dah sunai naga le jauh tak di tu aje bari. Kau ye, cuma ye cuma cuma le ni harus lom kau cuma ye keliru cari jam apa aje tu cawu aje fang pih bi tu aje. Cuma ye jago le pih bi tu aje sura fang pih yang mana? Bama le yang jis soim ni dah ne. Kau hub bari, tak soim no keu kau ngah jisu te malay lu pih bi lai bau. Ini orang ni tu korang bayar fonsa biru jesu jenis kah biru lah yang me. Kalau ni cawan pun ada pada biru, cawan ni kosai show ni kaya lah. Komal kah orang biru me so biru biru ni le. Sunai na biru ni sekarang ni kah cawan ni ko lom doa bili. Hau je aku ye, cuma cawan ni kosai biru doa bili. Aku cuma kenal dia mami ni je nabo. Jesu biru biru, cuma aku cakap orang ni. Cuma dia ni ko yau lah biru, dia ni masih dia mita suai tu kalau siam pi ada cawan yang cukur, cuma korang ni mepihce mabo. Cuma kah kau cari, kah le yau ni biru sura doa orang me. Komal kare, ego kain bawa jauh pelai dia cima be, sunai naga ro tu ko jalai pare. Komal ye, cawan pare. Alor ramat awa ne, ngah kelo ba. Ni ngah jauh caw ne, caw le ko sayi nau sepi tuari mahau la. Ni ngah ro jauh belau jauh mas senja be kere, jarang mah ngah jauh eri mihaji cuy mi tua kere. Aku lom yo yau dia jilo mah pian tua awa ne. Ni jilo lom yo pian tua ino, ni ngah jaga jauh eri cuy ni jom apa. Nau teh je ne ngah lau di mah teh ne bi jom tua li. Kalau ni kan, tu ye apa ini mana ya? Jauh lebih banyak ni cara be.
งานนี้ว่าคุณเราลงว่าก็ตัวคุณมาเป็นนายบ้าบุงานที่บ้านเองงานจะได้ยังช่วยปีเดียวเจ้าชิโนเรียมีอาชีพเจ้ามีตัวเรศราปีเดียวงานที่จ้างกูเลยที่บ้านเองงานเอาชัดเช่นแม่คุณลงไปเมื่อสุราอุลีต่อไปยังมาอย่าบ้าเลยจะมาเอาเจ้ามาบ้านเองช่างมาจะมาทะเลจีบ้าเลยจีโรเน่เชิญลงไปในเด็กสาวเรียกลงกาเลยต้องมียามมาเที่ยวสโลนจามาเกินเชิญตัวเขี้ยบ้าเลยใส่เทมาชีเร่มาเก่าเน่จ้าสิเรียกลงกาเลยเปียเปียตัวเขี้ยบ้าบี ทีนั้นมาเราสุนันท์นั่นเองกูมาจูนี่เอาสโลงกาเลยที่เอากูที่เอาพัฒนาเกจจาวารีอย่าเอาเราเส้นเดียวไปนั่นมาเราตัวเราจะมาชี้เรื่องต่างๆสิ่งกาเลยใครมาตัวเขี้ยบารีสุนันท์นั่นก็เลยตัวเอามาโกน่าเลยตัวเขี้ยบีโอและแข่งเขี้ยบารีตัวก็ตัวเอามาเลยทำให้เจ้าพี่ตัวลมโยกูมาเลยก็เลยที่เองก็ทำให้สระกูตัวมาน่าเลยตัวเขี้ยบีแต่เจ้าสุนันท์นั่นก็เลยตัวเอาบ่งสันเวกูลงกูเปลี่ยนเลยไล่เดียวเจ้าโมโลตัวเอาจะมาชี้เรื่องจุดต่างๆสิ
channel ကို like လုပ်ပြီး subscribe လုပ်ပြီးခဲ့ပါအောင်နော်